Hi, what's up, buddy? Welcome to Rich Life Inside Myanmar. အောင်မြင်သူစုစည်း Rich Life Inside Myanmar ကျဆိုပါတယ်ဒီနေ့ stock share secret နဲ့ Doge အကြောင်းပြောမှာဖြစ်ပါတယ်ကျွန်တော် channel က stock share မှာ investment လုပ်ပြီးဘယ်လို channel လုပ်မလဲ income မှာ investment လုပ်ပြီးဘယ်လိုကြီးပွားလုပ်မလဲ income အကျိုးဆောင်လုပ်ပြီးဘယ်လိုတိုးတက်လုပ်မလဲဆိုပြော channel ဖြစ်ပါတယ်အဲ့ရော channel ချင်းကြီးပွားချင်းတိုးတက်ချင်းဒီ channel ကို subscribe လုပ်တာပါ US အကြောင်းသိချင်ဆိုဒီ bell ကို click နဲ့ထားမယ်ဆိုရင်ရှိမှ video အားလုံးမလို့ရအောင်အကြောင်းကြောင့်မရအောင်ဖြစ်ပါတယ် video လေးအပြီးမှာတော့ free stock share နဲ့ audio post တွေကို description နဲ့ comment အောက်မှာရှိတဲ့ link လေးကို click နှိပ်ပြီးတော့ရယူလိုက်ပါ Doge cryptocurrency ကဘာကြောင့်ဈေးတွေတဟုန်ထိုးတက်သွားတယ်လာပေါ်ထိရော Mars ပေါ်ထိရောဘာကြောင့်တက်သွားလဲပြီးတော့အဲ့လိုတက်သွားတဲ့အကြောင်းရင်း6ချက်နဲ့ကျွန်တော် Dogecoin ကိုဘာလုပ်မလဲဆိုတာပြောမှာဖြစ်ပါတယ် S&P 500ကြည့်တတ်မယ်ဆိုရင်ဒီနေ့တက်ပါတယ် 0.93% ဖြစ်နေပါပြီ year to date ရတက်နေပါတယ် Nasdaq composite ကြည့်ရပါဆိုရင်တက်နေပါတယ် 1.19% တက်တော်တော်လေးတက်နေတယ်လို့ကြည့်ရအခု Dow Jones Industry Average 0.93 တက်နေပါတယ်ကျန်လာကြည့်ရမှာဆို Tesla 3.5% တက်တယ် Microsoft က 0.9% Apple က 0.29 ကျန်တဲ့ဟာအားလုံးလို့စိမ့်နေပါတယ် Netflix တော့ကျသွားပါတယ် 7.40% ရာဆရာမကြခင်ရပဲ Netflix ဆိုရောင်းနိုင်တယ်50ကျော်နဲ့ရောင်းနိုင်တယ်အကုန်ရောက်ပြီးပါ Netflix ဆိုမရှိတော့ပါဘူးလက်ထက်မှာခိုင်းတာမရှိတော့နောက်ပိုင်းပြန်ဝယ်နေမယ်ပြောတော့နော်အဲ့လိုမျိုးသိကြဆိုရင်ဗာတွေဝယ်ရောင်းသိကြဆိုရင် Patreon member တွေ Club membership တွေကို link နေမှာကြောင်းရပါတယ်အခုတော့ link တွေကပိတ်သွားပြီတူတယ်တင်တန်းပြေသွားတဲ့အတွက်ကြောင့်နောက်ပတ်ကြရင်မကြမီပြန်ဖွင့်ဖို့ရှိပါလိမ့်မယ် Okay ဘာရှာဟတ်တဝေးလဲစိမ့်နေတယ်industry ရဲ့စိမ့်နေ utility ရဲ့နေနေပြောရဆို utility ရဲ့ Netflix ရဲ့ Facebook ရဲ့ကျန်တဲ့ဟာလေးတွေမနေတချို့များတော့အဖြစ်ဒီနေ့စိမ့်မှာဒီ Chevron တို့ Exxonmobil တို့ရင်းနှီးနေအကုန်စိမ့်နေတယ် Bitcoin ကျနေပါပြီ 53,449 63,000 ရှိနေရတယ် 53,000 ကျပါပါတယ် Bitcoin ပါ Dogecoin ကြည့်ရ Dogecoin ကြည့်ရဆိုအခုလက်ရှိဈေးက 0.20 လောက်မှာရှိပါတယ်0.45 တက်သွားတယ် 0.45 တက်သွားတယ်ပြီးတော့ 0.10 ရှိပါတယ်ဒါတပတ်တွင်မှာတပတ်တွင်တက်သွားတယ်April 13-14 ရက်စပြီးတော့လှုပ်လာတာ Dogecoin ကပြီးတော့တလားကိုကြည့်တယ်ဆိုရင်ရောဆို 0.049 ပြောရမှာဆို10ဆတက်သွားတလားအတွင်းမှာပဲ10ဆတက်သွားတယ်Dogecoin က Robinhood ဆိုရမှာ trade လုပ်လို့များတဲ့ကြောင့် Robinhood ကမှအဆင်မပြေပါဘူးissue ရဖြစ်ပါတယ် we are currently experiencing issue with cryptocurrency trade လုပ်လို့မရ April 15 နေ့မှာမရဘူး April 15 မှာပြန်ရတယ်နောက်ထပ် April 16 နေ့နေမှာဆက်ပြီးပြဿနာဖြစ်နေတယ်အဲဒါလူတွေအများကြီး trade လုပ်နေကြတယ် Robinhood အလိုပဲတစ်ခါလေးကြရပြဿနာတက်တယ်အဲဒါကြောင့် Robinhood အပြင် channel trading platform တွေကျွန်တော်တုံးတယ် link တွေကို description မှာပေးထားရအောင်အဲ trading platform တွေကို account ဖွင့်ရမှာဆိုရင် bonus share ရမှာရှိပါတယ်အဲဒါကြောင့်deposit လုပ်လိုက်ပတ်စံပေးရမှာမဟုတ်ဘူး free stock share တွေယူလိုက် bonus တွေယူလိုက်ယူလို့ရပါတယ် link နှစ်ခုတော့ရှိပါအဲ့ link တွေကို click နေတာပါ why Doge want to the moon Doge ဘာကြောင့်တက်သွားလဲအဲ့နေရာနေပြီးတော့ဘာကြောင့်လာပေါ်တွေတက်သွားလဲနံပါတ်6ချက်ဒါ Elon Musk ပါ Elon Musk April 7 ရက် post ဆိုတဲ့ Doge barking at the moon နဲ့ပြီးတော့နောက်တစ်ခုကလည်း okay everyday to the moon 16နဲ့ပါဆက်ပြီးတက်နေတယ် Dogecoin က okay နောက်တစ်ခုကပါ stock market အခုက stock market မှာ technology stock share နဲ့ game stock တွေကျနေတယ်ဘာမှ AMC ရတိတ်လောက်မှမတွေ့ဘူး stock market တွေငြိမ်နေတော့ဘယ်နေရာမှာလူတွေစိတ်ဝင်စားဘယ်နေရာမှာလှုပ်နေဆို crypto မှာတွားပြီးတော့ cryptocurrency မှာလူတွေတွားတွေ့တော့အဲ့ Dogecoin ဝယ်အဲ့ကြောင့် one of the reason အဲ့ပါပါတယ် stock share မှာငြိမ်နေတဲ့အတွက်ကြောင့်လှုပ်เสียဆိုဘာမှရှိတော့ crypto ပဲရှိ crypto အဲ့ကြောင့် crypto က Dogecoin က okay ကျန်တဲ့နေရာမှာလည်းdistraction မရှိဘူးအရင်က February လ Dogecoin လှုပ်ဘူးတယ်ဒါပေမဲ့အဲ့ February လကအဲ့လောက်တိတ်ပြီးမတက်ဘာကြောင့်လဲဆိုတော့အဲ့ game stock တို့ AMC တို့ကျန်တဲ့ဟာရ stock share အရင်ဟော့နေအောင်အဲ့ဟော့နေဆိုတော့အတိတ်မတက်အခုကဘာမှဟော့လာရင်တိတ်မရှိ stock market မှာဆရာ trade လုပ်နေတဲ့ stock ရလွယ်လို့ဘယ်မှတိတ်ဟော့တာမရှိဘူးဆိုတော့Dogecoin တက်တာ individual investor retreat from markets after show stopping start to 2021 February လကုန်လောက်စပြီးတော့ stock share တဖြည်းဖြည်းကြာ individual investor တိတ်ပြီးတော့ investment မလုပ်တော့ဘူးပြီးတော့ plan ပါ
plumber တော့မှ plumber ဆိုရေပိုက်ပြင်နေဆိုရေပိုက်ပြင်နေသူကမှ Dogecoin ဝယ်တယ်ဆိုတာဒါဘယ်လောက်လူစိတ်ဝင်စားနေဆိုတာကြောက်ဆိုအရင်တိတာပါတယ်အဲ့ဒီကဒါ April 19ရက်နေ့ကပါအရင်တိတာပါအဲ့ဒါကြောင့်ပါပါတယ်နောက်တစ်ခုက reason number 4 companies promoted Doge company promote လုပ်ရရှိတယ်အဲဒီ company က Dogecoin ကိုလက်ခံမယ်ဟို company က Dogecoin နဲ့ပတ်သက်ပြီး promotion လုပ်တယ်အဲ့လိုမျိုးဒီ one of the companies ကဘာလဲဆိုတော့ Conagra brand ဆိုတဲ့ company ဖြစ်ပါတယ်အစားတော့ company ပဲပါ dividend 2.85% ပေးပါတယ်အဲဒီcompany ကဘာပေးလဲဆိုတော့ slim gin သူက slim gin ဆိုတာရှိbeef jerky ရောအသားကင်ရောက်လာရှိအဲ့ဒါကို Dogecoin နဲ့နှိုင်းနေတယ်Okay, .3 says how Conagra brands is using Dogecoin to beef up the social media marketing for Slim Jim. The Slim Jim promote the Dogecoin နဲ့သူကနိုင်တဲ့အတွက်ကြောင့်Dogecoin strategy သူက earnings call မှာလေနော်သူ company ရဲ့တော့လည်းတစ်ခါ announcement လုပ်ရတဲ့ဟာရှိရဲ့news announcement မှာလေ Dogecoin ကြောင့်ပြောတဲ့အတွက်ကြောင့်Dogecoin all time high ဖြစ်သွားပါတယ် reason number 3ကဘာလဲဆိုတော့ Coinbase ပါCoinbase က cryptocurrency exchange ဖြစ်ပါတယ် exchange ကစပြီးတော့ DPO လို့လေ DP ဆိုတော့ direct public offering ဆို share အတိတ်တွေမထုတ်ဘူးကိုယ်ပိုင်ရှိပြီးသား share တွေရ share holder တွေပဲရောင်းခွင့်ရှိတယ်အဲ့တော့ပြန်ပြီးလုပ်လိုက်တော့ဆိုတော့ဟော့လာပြောပါတယ်အခုဒီနေ့ဈေးက 211.92 ပါဆရာပြောထားတဲ့မှာ Coinbase ကလည်းဈေးကျနေပါပြီနည်းဈေးကျနေပါဆက်ပြီးကျဖို့ရှိပါတယ် okayနောက်တစ်ခု reason မှာသူက Coinbase ဆရာထင်ပြောဆိုတော့ Doge ကိုသူ့ရဲ့ cryptocurrency မှာ list လုပ်ဖို့သဘောရှိတယ်list လုပ်မယ်ဆိုရင် Doge ကပိုပြီး profile တက်လာပြီးတော့ trade လုပ်လို့ပိုများဆိုပိုပြီးတက်ဖို့ရှိပါတယ်အားကြောင့် Doge ကတက်တာဆရာထင်တယ်အဲ့တော့ Coinbase ကိုဆိုတာ free bitcoin လိုချင်ဆိုရင်အဲ့ link တွေရှိပါတယ် link တွေ click လုပ်လိုက်ပါ description comment အောက်မှာရှိလောက်လိုက်မယ်ဆိုအဲ့ link တွေစပြီးtrade လုပ်မယ်ဆိုရင် account ဖွင့်လုပ်မယ်ဆိုရင်free bitcoin ရမှာရမယ်Okay, reason number 1ပါrich like inside မြန်မာပေးလေးသေးပေးထုံးတယ်အလက်လောက်ရတဲ့ကြောင့် April 17ရက်မှာစအလုပ်လုပ်တယ်အဲ့ရ17ပြောင်းရှိညဘက်ဒီနော်ညဘက်10:22ဆိုပြီးတော့အလက်လောက်လည်းဒါ Elon Musk ကဘာမှမပြောနေ Elon Musk ပြောတာ16ရက်နေ့နော်14 16 15 16 15 16ဆိုသူမပြောခင်ကဆရာတိစပြီးလှုပ်နေဆိုApril 13ရက်နေ့မှာပဲ10:22 p.m. Elon Musk တွေ့လို့တွားကြည့်တယ်ဘယ်ရောလောက်ထားလဲဆိုဒီမှာကြည့်တွေ့က April 14ရက်နေ့မှာလောက်ထားတယ် April 16ရက်နေ့မှာသူတွေ့မလို့ခင်ကRichard Insight မှာ Myanmar တွေကိုအကြောင်းကြားလိုက်Dogecoin စပြီးလှုပ်လာပြီဆိုတော့ဘာဖြစ်တခါလေကြာဘယ် stock share ဖြစ် crypto ပဲဖြစ်ငြိမ်နေတယ်အဲ့လိုငြိမ်နေရဆိုဆရာတော်မကန်ဘူး trade လုပ်မယ်ဆိုရင်long term stock share တွေကိစ္စဖြစ်ဒါပေမဲ့ trade stock share တွေကြောင့်လှုပ်မှာခိုင်နိုင်ကောင်းတယ်နောက်လို့ဆိုရင်ကြာသွားတယ်ပြောမရဘူးလေ direction တစ်မျိုးရှိတယ်ကြာသွားတယ်တဲ့ပါဆရာစတိတာ0.7 နဲ့တိတိ0.05နဲ့လောက်စလို့တိရဝယ်တာပိုပြီးကျင်းနေရတယ်စောက်လိုက်လေစောက်လိုက်ပြီးကျင်းနေပြီဆိုပေထုံမှမှာလို့ဆိုအလားလောက်လိုက်ဒါ bonus အနေနဲ့ပါ bonus အလဲလောက်လိုက်တယ်အဲ့တော့ congratulation ပါမြတ်သွားပြီပေထုံcongratulation များတော့ဖြစ်အဲ့ stock share အလဲဆက်လောက်လုပ်တဲ့အခါမှာနည်းနည်းပို့ပြီးကျင်းနေတဲ့တင်ကြတဲ့ stock share တွေcryptocurrency အလဲလုပ်ရရှိပါတယ်အဲ့တော့အဲ့အလဲကိုရပြီးတော့တင်ကြလေးလာပြီးတော့ဝယ်ပြီးတော့မြတ်သွားတဲ့အတွက် congratulation ပါ so အခုဘာလုပ်မလဲ Dogecoin နဲ့ပတ်သက်ပြီးI will hold for now ဘာလို့ဆို principal ပြန်ရသွားပြီအရင်မြတ်သွားပြန်ရောင်းနေတယ်ပြန်ရောင်းကိုယ့်ရဲ့ရင်းနှီးမှုပြန်ရပါဆိုကျန်တဲ့အမြတ်ငွေကိုပဲဆက်ပြီးကင်ထားတော့ပြောမရဆက်ပြီးတောက်ချက်တက်တယ်မှာ Coinbase list လုပ်ရမယ်ဆိုရင်ပိုပြီးတက်ဖို့များတယ်ကျန်တဲ့ဟာ Elon Musk ဆိုဘာလို့ထားလိုက်ဒီကျန်တာရဲ့အဲ့လောက်ထိတိတ်ပြီးတော့အရင်မကြည့်ဘူးဒါပေမဲ့ Coinbase က Doge က list လုပ်ရမယ်ဆိုရင်ဒီတက်ပို့ပြီးအများကြီးတက်ဖို့ရှိတယ်ဘယ်လောက်ထိတက်နေလဲဆိုတာstock membership ကပြောထားမှာပဲဘယ်လောက်ထိတက်နေမလဲဘာဆက်လုပ်မလဲအချိန်ကြီးအမျိုးပြောင်းနေတယ်အမျိုးပြောင်းတော့မှတိကျဆို membership ကလည်း join ထားရပါတယ်ပြန်နေရာလို့ဖွင့်နေဆိုတော့တွေ့တာနဲ့မြန် join လို့ရပါတယ်
Hey, we are not the YouTube machine job. Say out Dodging, beyond the chatting tiny question messages or YouTube maybe, replies or his opium money. Be a mamma, what you have video with them, Joshi video, real estate pathetic Harry, but one pathetic Harry, or any what possible lumen, carry I see the people lumen. Mu voice, you see this shape blue. Y'all people, I have a thing about it. YouTube machine description comment mà biết vào đấy ai mà YouTube subscribe bị mà join rồi cái link nó vào đấy nó là question mấy rồi tất cả mấy rồi Facebook support là lâu vào đấy become a support là lâu là mà Twitter cũng rồi tiền nào mà thì stock share tiền này xa lâu mà rồi tiền chỉ làm nó tên điều xe đó chỉ giá bị để giá chỉ giá này chỉ giá thao chỉ giá bị lâu lâu này tại vì channel là anh quên video so we change là mà đấy stock share về là như này anh quên video như này bây giờ stock share biến về bây giờ anh mình lâu này tại vì we change là mà đấy thì ai giờ sinh hoạt ra channel gì rồi stock share tiền nào chỉ là lâu ya mà đấy cost of research inside đó cái mà tiền ngân sách ao là lý do ngã khu cho vậy anh BB số tiền ngân sách phải đấy stock share company ở bên lối làm mà lại bên company tên này chỉ để bên lối cô bắt sẵn social bên lối minimum số mà tụi mình stock share giá này cho qua miệng bên lối mà biểu là mà biểu là nó choแต่ช่วยเสียstock share တင်တဲ့တက်ပြီးတော့Uber ရောမမောင်းတော့ Uber မမောင်းပဲတင်းချီမြန်တတိပြုလို့အိမ်မှာပဲထိုင်စားနေလို့အများကြီးရှိပါတယ်။တော့သူ share လို့မှာပြောတာပါ။ Okay အဲ့ဒါမဆက်ချီမှလည်းကြောက်ဖြစ်မှာပေါ့လေ။အဲ့တော့စိတ်ဝင်စားဆိုရင် cost of research insight အမှန်တော့တော့ရပါတယ်။ Thank you so much for watching. I will see you in the next video. ဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတက်ရရနဲ့တလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖျားတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောက်ဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်လေဆရာကြီးကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံတော်ပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်နေတော့ဆရာစားချင်တဲ့ဆက်မှာလိုက်ပို့မယ်လေနော်ဆရာ Okay bye bye